ဒီနေ့ဗီဒီယိုမှာတော့ Photoshop ထဲမှာမဟုတ်ဘဲနဲ့အဖြူနာမည်ဓာတ်ပုံကို color သွင်းခြင်းဘယ်လိုမျိုးသွင်းမလဲဆိုတာလေးကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုမကြော်ဘဲနဲ့အဆုံးထိကြည့်ပေးသွားဖို့ပြောချင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ပေးဖို့လည်းထပ်ပြီးတော့ပြောချင်ပါတယ်ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့ Google Chrome ကိုဖွင့်ပြီးွားလို့ရှိရင်ကျွန်တော်တို့ဒီပေါ်မှာလေ PALETTE ပေါ့နော် PALETTE.fm ဆိုတဲ့ website လေးကိုကျွန်တော်တို့သွားရပါမယ်အဲ့မှာကိုယ့်ရဲ့ဓာတ်ပုံပေါ့နော်ကိုယ့်ရှိမှာတင်ထားတဲ့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့အဖြူနာမည်ဓာတ်ပုံကိုကျွန်တော်တို့ဒီမှာ upload လုပ်ပေးရပါမယ်အဲ့တော့ upload image ကိုနှိပ်ပါနှိပ်ပြီးသွားရင်ကျွန်တော် desktop မှာတင်ထားတဲ့ဟာလေးရှိတယ်ပေါ့နော်အဲ့ဒီကြောင်ပုံလေးကိုပဲကျွန်တော်ထည့်ပြမယ်အဲ့ဒီကြောင်ပုံလေးကိုရွေးပြီးတော့ open နှိပ်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်သူရနိုင်တဲ့ color တွေကိုပြပေးထားတယ်အဲ့မှာကျွန်တော် basic palette နဲ့နေတော်တော်အဆင်ပြေတာကိုတွေ့ရပါလိမ့်မယ်ဆိုတော့ဒါလေးပြည့်သွားအောင်တော့စောင့်ပေးဖို့လိုတယ်အဲ့တော့တချို့ဆက်တွေမှာတော့ခဏလေးရကောင်းရမယ်တချို့ဆက်တွေမှာတော့ခဏလေးစောင့်ပေးရတတ်တယ်ပေါ့နော်သူကတော့ဒီကောင်လေးပြည့်သွားမှအဆင်ပြေပါလိမ့်မယ်တခြားဟာတွေလည်းကျွန်တော်တို့ line နှိပ်ထားဖို့တော့လိုတယ်အဲ့ဒါမှသူကဒါလေးကို download ပုံစံမျိုးဒီလိုမျိုးဘားတန်းလေးကပြည့်သွားမှာပေါ့နော်ခဏလောက်စောင့်လိုက်တာနဲ့အခုလိုမျိုးဓာတ်ပုံလေးကကျွန်တော်တို့ color ဖြည့်ပြီးသားလေးရလာတယ်ပေါ့နော်သူကတော့ AI စနစ်နဲ့သူကအလုပ်လုပ်တာပါအဲ့တော့သူ့ကိုကျွန်တော်တို့က HD quality နဲ့ download လုပ်ဖို့ဆိုရင်သူကဒေါ်လာနဲ့ပေးဝယ်ရလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဘယ်လိုသွားလို့ရလဲဆိုတော့သူ့ကိုလိုချင်သူ့ကိုသိမ်းကျင်တယ်ဆို right click save image နဲ့ပဲကျွန်တော်တို့သိမ်းပါ desktop ပေါ်မှာလေအဲ့တော့ပြီးသွားရင် save နဲ့ကျွန်တော်တို့သိမ်းလိုက်ရပါပြီအဲ့တော့ဒီမှာတခြား color လေးတွေကိုလည်းနှိပ်ကြည့်လို့ရတယ်ပေါ့နော်အဲ့တော့ line သိမ့်မကောင်းရင်တော့ဒီကောင်တွေကနှိပ်လို့ရဖို့နည်းနည်းကြာလိမ့်မယ် line ကောင်းရင်တော့အဆင်ပြေပါတယ်ဟုတ်ပြီနော် okay ဒါဆိုရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်တခြားပုံတွေကိုလည်းထည့်ပြီးတော့ဒီ website ထဲမှာစမ်းကြည့်ပါအဲ့တော့ HD quality နဲ့မတောင်းပါနဲ့ဒီတိုင်းပဲ right click ထောက် save image နဲ့ကျွန်တော်တို့ download လုပ်လိုက်မယ်ဆိုလို့ရှိရင်အခုလိုမျိုး color သွင်းပြီးသားပုံလေးရရှိလာမှာဖြစ်ပါတယ်